မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စေရပါ Republican Party ရဲ့သမ္မတလောင်းဖြစ်တော်ပဲ Donald Trump ကိုလှုပ်ချံဖို့ကြိုးစားခဲ့တယ်ဆိုတဲ့အသက်20ရွယ် British လူငယ်တူကိုရုံးတင်ဆွဲဆိုလိုက်ပါတယ်ဆွေးဝါးရှင်ရှင်တောင်တရုတ်ပြည်နယ်ကနေတမိတ်ညှိပွားမှုတွေဖြစ်တဲ့နေရာတွင်းကကျွန်းတွေစီလာကြတဲ့တရုတ်ခီးသားတွေအကြောင်းကိုလည်းရှုစားရမှာပါAmazon တိုးရီမှာတက်ခိုးထုတ်သူတွေကြောင့်အဲ့ဒီမှာနေကြတဲ့လူမျိုးစုတွေပေါ်မှာရောဘယ်လိုထိခိုက်နေတာမျိုးတွေရှိလာနေပြလဲဆိုတော့ပါတင်ဆက်ပေးသွားမှာပါခင်ဗျာ American ပြောဆိုပြီးတော့ Republican Party ရဲ့သမ္မတလောင်းဖြစ်လာမဲ့ Donald Trump ကိုလှုပ်ချံဖို့ကြိုးစားခဲ့တယ်ဆိုတော့အသက်20ရွယ် British လူငယ်တူကိုရုံးတင်ဆွဲဆိုလိုက်ပါတယ် Michael Sanford လို့ခေါ်တဲ့အဲ့ဒီလူငယ်ဟာပြီးခဲ့တဲ့စနေနေ့က Las Vegas မှာကျင်းပတဲ့ Donald Trump နဲ့လူထုတွေ့ဆုံပွဲမှာလွန်ကြိုရေးစီကတနက်ကိုရယူဖို့ကြိုးစားခဲ့တယ်လို့ဆိုပါတယ်ကိုဘူဘူကပြောပြမှာပါဒီတစ်ခါတော့ Donald Trump တေကံမရောက်တက်မပြောက်လို့ဆိုရမလားဗျာပြီးခဲ့တဲ့စနေနေ့က Las Vegas မြို့ကယန္နာကျွန်းဟိုတယ်မှာ Michael Sanford ဆိုတဲ့သူက Republican သမ္မတလောင်းဖြစ်တစ်ပြေးနေတဲ့ Donald Trump ကိုပြစ်ဖို့ရဲရရှိလက်ထက်ကတနက်ကိုလုပြီးတော့ပြစ်ဖို့ကြံတယ်လို့ဆိုဝါရှင်နေတွေကပြောပါတယ် Mr. Sanford ကသူဟာ Trump ကိုတက်ဖို့ကယ်လီဖိုးနီးယားကနေနီဗာဒါပြည်နယ်ထိကားမောင်းသွားခဲ့တယ်လို့ပြောကြကြောင်းလဲအမေရိကန်ထောင်လိုင်းရေးဘက်ကဆိုပါတယ်။သူကဒီလိုတက်ဖို့ကြံစည်နေတာတနည်းရှိပြီလို့ပြောပါတယ်။ဒီကိစ္စမဖြစ်ခင်တရက်ကလည်းသူသနဲ့ပြစ်ကွင်းကိုသွားပြီးတော့လိတ်ချနေခဲ့တယ်လို့သိရပါတယ်။တနင်္လာနေ့က Las Vegas မြို့မှာရုံးထုတ်တဲ့ချိန်မှာတော့တရက်ကဟာအမေရိကန်မှာဗီဇာကုန်ပြီးတော့ခိုးနေနေတဲ့သူဆိုတာပေါ်လာပါတယ်။နောက်အလုပ်မရှိဘဲကားပေါ်မှာနေနေတဲ့သူလည်းဖြစ်ပါတယ်။ဒီနှစ်အမေရိကန်သမ္မတလောင်းရွေးကောက်ပွဲမဲဆွယ်ပွဲတွေဟာအကြမ်းတမ်းနေပါလာပါတယ်။ဒေါ်နယ်ထရမ့်သွားလျာမှာဆန္ဒပြခံရပြီးတော့ရှုံးရင်းဆန်ခတ်တွေလည်းဖြစ်ခဲ့ပါတယ်။ဒါကြောင့်အမေရိကန်တွေကသူတို့ရွေးကောက်ပွဲဘလို့ဖြစ်မလဲ၊သူတို့နိုင်ငံရေးဘယ်ဆက်သွားမလဲဆိုတာကိုတွေးပြီးတော့စိတ်ပူနေကြပါတယ်ခင်ဗျာ။ကျွန်တော်ပို့ဖို့ပါ။လာမယ့်သတင်းပတ်အနည်းငယ်တွေမှာကမ္ဘာမှာအကြီးကျယ်ဆုံးနယ်နိမိတ်အငင်းပွားမှုပြဿနာကိုနိုင်ငံတကာခုံရုံးကဆုံးဖြတ်ပေးသွားဖို့ရှိနေပါတယ်။တောင်ကျုပ်ပင်လယ်ကနေရာတော်များများကိုတရုတ်ကသူတို့ပိုင်နဲ့လို့ပြောနေတဲ့ဖက်သလိုဖိလစ်ပိုင်ဘက်ကရုံးတော်ကိုဖြေရှင်းဖို့တောင်းဆိုခဲ့တာပါ။တဖက်မှာတော့အဲ့ဒီအငင်းပွားနေတဲ့နေရာတွေကကျွန်းတွေစီကိုခီးသွားတွေလည်းရောက်လက်ပတ်နေကြတာလည်းရှိပါတယ်။ကိုရင်မောင်ကပြောပြမှာပါ။တောင်တရုတ်ပင်လယ်ကိုသွားမဲ့ခီးစဉ်မှာအငင်းပွားနေကြတဲ့ကျွန်းသားတွေစီကိုသွားဖို့အတွက်ဖိတ်ခေါ်လမ်းဖွင့်ထားကြပါတယ်။ Paracel ကျွန်းစုတွေစီကိုသွားမဲ့ခီးစဉ်မှာအိန္ဒိယကိုခီးသွားတွေလာလဲဖို့တရုတ်ဆွေရက2013ခရဲကစပြီးတော့ဖွင့်လှစ်ပေးခဲ့ပါတယ်။လေတာပန်းပစ်ခီစဉ်ကဒေါ်လာ400နဲ့ဒေါ်လာ2000ကြားကုန်ကြတတ်ပါတယ်။အများကတော့ဒီခီးသွားခီစဉ်ဟာနိုင်ငံချစ်စစ်ကိုပြတ်တာတဲ့တာဝန်ကိုထမ်းရကြတဲ့ခီစဉ်လို့ညင်ညပါတယ်။ခီးသွားတွေကိုဒီကျွန်းစုကကျွန်း3ကျွန်းဖြစ်တဲ့ရင်းနုကျွန်း၊ကွန်ဖူကျွန်းနဲ့ရာကွန်ကျွန်းတွေကိုပဲကျွန်းပေါ်တက်ပြီးတော့လက်ပတ်ခွင့်ပြုပါတယ်။ခီးသွားဆိုတာကတော့ဒီဥပ္ပီတွင်းကခီးသွားတွေပါ။ဘယ်နိုင်ငံသားခီးသွားကိုမှဒီခီစဉ်ကလက်မခံပါဘူး။ခီးသမားထူမိမောင်းထိုးပြတဲ့ပွဲကတော့တရုတ်နိုင်ငံအလံတင်းနဲ့ပွဲပါပဲဒီမြေကြီးကိုချစ်မြတ်လူကြောင်ပြတာတဲ့နေ့တွေကတခုပေါ့ကျွန်တော်တို့မိခင်မြေကိုချစ်တယ်ဗျပါရာဆယ်ကျွန်းသူတွေကိုချစ်မြတ်လို့တယ်လို့သူတို့ကဟစ်ကြွေးကြပါတယ်ခီးသွားမြပြကသဘောဝရှုကင်းအလှတွေတွေ့ဒီကိုလာခဲ့ကြတာပါဒါမဲ့ရေအောက်မှာတော့တဏှာကြောက်တဲ့နေကဒေဆုံးနေပြီပါဘီလူပေါင်း1000ကျော်တော့ဒီနေရာကိုလာလဲပြီးခဲ့ပါပြီ။တကယ်တော့ဒီနေရာမှာပင်လယ်ကမ်းကြီးတွေတွေ့ရမှာရဲ့ဓာတ်ပုံအစရဲ့လူရတာတွေကလွဲလို့တခြားလုပ်စရာမရှိပါဘူး။ကျွန်တော်ကရင်မှာပါဗျ။ခရိုချာနိုင်ငံကသတင်းတွေကိုဆက်ပြီးရှုစားကြတာပေါ့ခင်ဗျာ။နိုင်ငံကရာဇဝတ်ခွင့်ရကလူသားမျိုးနွယ်ပေါ်ကျူးလွန်ခဲ့တဲ့ပြစ်မှုတွေအတွက်အပြစ်ရှိတယ်လို့ဆုံးဖြတ်ခဲ့တဲ့အရင်ကွန်ဂိုဒုသမ္မတဟောင်းရှွန်ပီယက်ဘန်ဘယ်ရဲ့ပြစ်ဒဏ်ကိုမကြာခင်မှာချမှတ်သွားဖို့ရှိပါတယ်။ပြီးခဲ့တဲ့2002နဲ့2003တွင်းကဗဟိုအာဖရိကနိုင်ငံတွင်းမှာသူ့ရဲ့တပ်ဖွဲ့တွေကတပ်ဖြတ်မှုတွေနဲ့မတိတ်မှုတွေမကျူးလွန်ဖို့တားဆီးနိုင်ငံချင်းမရှိတဲ့အတွက်ကြောင့်အခုလိုဆုံးဖြတ်ခဲ့တာပါ။သူ့ဘက်ကရှေ့နေတွေကတော့ယူကန်တင်မယ်လို့ဆိုပါတယ်။ဘယ်လ်ဂျီယံနိုင်ငံကဘရပ်ဆဲလ်စ်မြို့မှာရှိတဲ့ဈေးဝယ်စင်တာတစ်ခုမှာလူကြောက်ကိုဖောက်ခွဲရေးပစ္စည်းတွေတဲလာတယ်လို့မသိငါရာကြောင့်ရဲကဖမ်းဆီးခဲ့ပါတယ်။အဲဒီလူဟာအသေးကဘုံခွဲသမားတွေဝတ်တဲ့ကပတ်တုကိုဝတ်ထားပေမဲ့ဖောက်ခွဲစေတဲ့ပစ္စည်းတွေကိုတော့သူစီကနေမတွေ့ခဲ့ရပါဘူး။အာဖဂန်နစ္စတန်တောင်ပိုင်းကဟယ်မန်ပြည်နယ်မှာဘတ်ကားနဲ့ကားတွေကိုတာလီဘန်တွေကတိုက်ခိုက်ပြီးလူ60လောက်ကိုပြန်ပေးဆွဲခေါ်ဆောင်သွားတယ်လို့အာဏာပိုင်တွေကပြောပါတယ်။
မျိုးသမီးတွေနဲ့ကလေးတွေကိုတော့ပြန်လှုပ်ပေးလိုက်ပြီလို့ရဲကဆိုပါတယ်တရုတ်ပြည်တော်မှာနှစ်ဆင်ကျင်းပတဲ့ခွေးသားစားပွဲကိုကျင်းပနေပါတယ်ပြည်တွင်းပြည်ပကဝေဖန်ပြစ်တင်မှုတွေရှိနေတဲ့ကြားကပဲကျင်းပတာပါဒီယူလင်းခွေးသားစားပွဲကို10ရက်ကျင်းပပါဖြစ်ပြီးခွေးနဲ့ကြောင်ပေါင်းအခောင်းကြီး1000လောက်တပ်ဖြတ်ခံရပွဲရှိပါတယ်အဲ့ဒီဘွဲကိုပိတ်ပင်သွားဖို့လက်မှတ်စုစောင်းလှုပ်ရှားနေမှုတွေကလည်းရှိပြီးလက်မှတ်ပေါင်း17တန်းလောက်ရရှိပြီးဖြစ်ပါတယ်ပြီးခဲ့တဲ့2015ဟာသဘာဝပတ်ဝန်းကျင်ရေမြေတွေကိုကာကွယ်ထိန်းသိမ်းလိုသူတွေအတွက်အခက်အခဲအကြမ်းတမ်းဆုံးနှစ်တစ်နှစ်ဖြစ်ခဲ့တယ်လို့အစိုးရခန်းစားတစ်ခုမှဖော်ပြထားပါတယ်အဲ့ဒီမှာဘရာဇီးလ်နိုင်ငံဟာတော်တော်ကိုစိုးစိုးဝါးဝါးရေဆိုင်ခဲ့ရတာဖြစ်ပါတယ်ကိုမိုးမြင့်ကပြောပြမှာပါဘရာဇီးမှာဒေသအလိုက်တိုင်းရင်းသားတွေများလို့မျိုးနွယ်စုတွေကလည်းမတူကြပါဘူးဒါပေမဲ့အခုတူလာတဲ့အချက်တခုကတော့သူတို့ဘိုးစင်ပေါင်းဆက်နေလာခဲ့တဲ့မြေနဲ့သူတို့ရဲ့အရင်းမြစ်တွေအတွက်စိတ်ပူနေကြရတာပါအမေဆုံးတော့အရှေ့ပိုင်းကကပ်ပေါ်လူမျိုးတွေဆိုလူဦးရေက2000နီးပါးပဲရှိပါတယ်ဒီတော့ကြီးကပဲသူတို့အိမ်ဒီတော့ကြီးကပဲသူတို့ရဲ့မိဖို့ကြောင့်ပါသူတို့ဟာခင်မီပြင်ပကဘာနဲ့လဲဆက်ဆံလေးမရှိပါဘူးဒါပေမဲ့သူတို့အိမ်နေမကသူတို့ဘွားတွေအခုချင်းချောက်ခံရပါတယ်။ It's a damn loss. ね。ဒါကျုပ်တို့ရဲ့မြေဒီမြေကာကွယ်ဖို့တိုက်ပွဲဝင်သွားမယ်။ရွာကြီး Os Markbo ပြောသွားတာပါ။သူကရွာသားတွေကိုခေါ်ပြီးလက်ရှိအခြေအနေကိုဘယ်လိုဖြေရှင်းနိုင်မလဲဆွေးနွေးနေတာဖြစ်ပါတယ်။2008ကစလို့ကာဘောကောင်းဆောင်6ဦးဟာတရားမဝင်တစ်ခုတ်သမားတွေတတ်ထုတွင်းတူသမားတွေရန်ကနေသူတို့မြေကိုကာကွယ်ဖို့လိုရင်းနဲ့အသက်ခံရပါတယ်။အမေဆုံးမိုးတစ်တော်တွေလည်းစတူရန်မီတာ5000လောက်နှစ်စဉ်ပြုံးနေပါတယ်။80ရာခိုင်နှုန်းလောက်ကတရားမဝင်တစ်ခုလို့ဖြစ်တာပါဘရာဇီးကပတ်ဝန်းကျင်ထိန်းသိမ်းသမားတွေလည်းဒါကိုတားဆီးဖို့ကြိုးစားပေမဲ့စိန်ခေါ်မှုတွေရှိနေပါတယ် Na verdade nós estamos à frente de um စနစ်တကျကျူးလွန်တဲ့ရာဇဝတ်မှုတွေနဲ့ကျမတို့ရင်ဆိုင်နေရတာပါပိုက်ဆံရှိတဲ့သူတွေကစင်ရဲသားတွေကိုအတုံးချစေခိုင်းပြီးစနစ်တကျကိုကျူးလွန်နေကြတာအစီအခံစားတစ်ခုရာဆိုရင်ပြီးခဲ့တဲ့နှစ်ကဘရာဇီးမှာပတ်ဝန်းကျင်ထိန်းသိမ်းသမားနဲ့ဒေသခံ50လောက်အသက်ခံရပါတယ်။ဒါပေမဲ့ကျူးလွန်သူတွေဘယ်သူဘဝတည်ပေမဲ့အရေးမယူနိုင်ကြပါဘူး။ချင်းချမှုအနေနဲ့သိကြည့်လို့တချို့ဒေသခံတွေရင်မဆိုင်ဝင်ကြပေမဲ့ကာပေါ်လူမျိုးတွေအတွက်တော့ရွေးစရာလမ်းကသိမရှိပါဘူး။လူဦးရေနဲ့လို့မတူညီတဲ့ယဉ်ကျေးမှုနဲ့ဘာသာစကားတွေရှိတဲ့ကာပေါ်တွေအတွက်သူတို့မျိုးကိုကာဝယ်ဖို့ဆိုတာကသူတို့ဘဝရှင်သန်ရည်ရည်အတွက်ပါအရေးကြီးနေပါတယ်ခင်ဗျာ။ကျွန်တော်မိုးမြင့်ပါကိုရအားကစားသတင်းတွေကိုရှုစားရအောင်ပါမနေ့ညကစားခဲ့ကြတဲ့ Euro 2016ရဲ့အောက်စုဘီကပွဲတွေမှာတော့အင်္ဂလန်နဲ့ဝေလာအသင်းတွေအောက်စုကကျွတ်ပြီးနောက်တစ်ဆင့်တက်သွားပြီပေါ့ခင်ဗျာဝေလာအသင်းကရုရှားကို3-0မရှိတဲ့အနိုင်ရပြီးအောက်စုဘိုအဖြစ်နဲ့နောက်တစ်ဆင့်ကိုတက်သွားခဲ့တာပါအင်္ဂလန်အသင်းကတော့ပြင် Slovakia ကိုဂိုးမရှိသေပဲကစားနိုင်ခဲ့ပါတယ်ဆိုတော့သူတို့ကတော့အောက်စုဒုတိယပါအဲ့ဘွဲမှာအင်္ဂလန်ကဂိုးသွင်းခွင့်29ချိန်တောင်ရခဲ့ပြီးတကိုးမှကိုမဝင်ခဲ့တာပါ။ဒါကြတော့အုပ်စုနှစ်ခုကနောက်ဆုံးပွဲတွေကစားသွားဖို့ရှိပါတယ်။အုပ်စု C မှာမြောက်အိုင်ယာလန်အသင်းကကမ္ဘာ့ချန်ပီယံဂျာမနီနဲ့တွေ့မှာဖြစ်သလိုပိုလန်ကလည်းယူကရိန်းနဲ့ကစားရမှာပါ။အဲ့ဒီအုပ်စု D မှာတော့စပိန်နဲ့ခရိုအေးရှားတို့လည်းကစားဖို့ရှိနေသလိုချက်နဲ့တူရကီတို့လည်းတွေ့ကြအောင်မှာပါ။ဒီနေ့ညကစားကြမယ့်မြောက်အိုင်ယာလန်နဲ့ဂျာမနီတို့ပွဲမှာတကယ်လို့မြောက်အိုင်ယာလန်အသင်းကသာဂျာမနီကိုအနိုင်ကစားနိုင်တော့ဒါကသူတို့အတွက်1982နောက်ပိုင်းပထမဆုံးချိန်အုပ်စုကနေကျွတ်ပြီးရှုံးထွက်ဆင့်ကိုတက်နိုင်ဖို့အတွက်အခွင့်အရေးပဲဖြစ်ပါတယ်။ပြင်သစ်ကနိုင်ငံနောက်တောင်ပိုင်းကတူလူးစ်မှာတော့ရုရှားဘောလုံးပရိသတ်နှစ်ယောက်ကိုပြင်သစ်ရဲကနောက်တစ်ခါထပ်ဖမ်းလိုက်ပါတယ်။သူတို့ကိုလွန်ခဲ့တဲ့နှစ်ရက်ကမှယူရို2016ပြိုင်ပွဲကာလအတွင်းဖြစ်ခဲ့တဲ့ရုပ်ရင်းဆန်ခတ်မှုတွေနဲ့ပြင်သစ်ကနေမောင်းထုတ်ထားခဲ့တာဖြစ်ပါတယ်။ဒီလူတွေဘယ်ပုံဘယ်နည်းနဲ့ပြင်သစ်ထဲပြောင်းဝင်လာတယ်ဆိုတာကိုတော့မသိရသေးပါဘူး။ကဲခုတော့ strawberry လာဝန်းကြီးထွန်းလင်းနေတဲ့ပုံတွေကိုရှုစားရအောင်ပါ။နေ့ကညုံလာပြညဟာ UK မှာတော့နွေရာသီရဲ့နေ့တာအရှိဆုံးနေ့နဲ့သွားပြီးတိုက်ဆိုင်ခဲ့ပါတယ်။ဒါမျိုးနောက်ဆုံးကြုံခဲ့တာဟာ1969ကဖြစ်လို့အနှစ်50လောက်မှတစ်ကြိမ်ကြုံရတာပါ။ပြီးတော့ UK မှာလည်း strawberry ရာသီစတဲ့နေ့ဖြစ်လို့အဲ့ဒီလာပြည့်ဝန်းကြီးကို strawberry လာဝန်းကြီးလို့ခေါ်ကြတာပါခင်ဗျာ။ခုလို BBC မှာပါရင်နောက်ဆုံးအသတင်းတွေတက်ပုံနဲ့ video တွေကို www.bbcburmese.com မှာလည်းသွားရောက်ဖတ်ရှုနားဆင်နိုင်ကြပါတယ်ခင်ဗျာ BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးထူးတင်ပါတယ် BBC ပရိသတ်များနဲ့တကွာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြကျေးဇူးအားပေးပါစေခင်ဗျာ